အားလုံးပဲမင်္ဂလာပါဘာမောင်းရူစတာရှန်နေကနေပြီးတော့ဂျူဇူလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမှာတော့ကျွန်မအများစုလွယ်နေတဲ့ဝေထိုးချက်တကောင်ချွတ်ထုံဒီအကြောင်းပဲဖြစ်ပါတယ်ချက်ပေါက်တကောင်နားပြီဆိုပါဆိုအဲ့ဒီချက်ကိုအမွေထိုးပြီးပွားမှာပြန်လဲအသုံးပြုဖို့ရည်ရွယ်ပါတယ်ဝေထိုးချက်ကိုပြုပြင်အသုံးပြုရင်းနဲ့မူလရှည်မူလလန်းမူလလှည့်မြန်မှုတို့ကိုမရလာတဲ့အတွက်ချက်ပေါက်ပွားမှာအကြကြီးချက်ခဲ့သလောက်မွေထိုးပွားမှာတော့စိတ်ပျက်ရှင်အမြခြင်းတို့ကိုကြုံကြရမှာသေးကြပါပဲအကြောင်းတရားရှိလို့အကျိုးတရားဖြစ်ရခြင်းမှာအကျိုးတရားကောင်းမှုအကြောင်းတရားရဲ့စည်းမြစ်ကိုရှာကြဖို့လိုအပ်ပါတယ်ကျက်ကောင်ကအမွေးထိုးဖို့အမွေးတောင်ချခြင်းကအရင်လာပါတယ်အမွေးတောင်ချခြင်းမှာနားတဲ့ချက်ကိုကျဏမတော်တော်များများကသွားခြင်းတလူသွားစားခြင်းတလူစားပစ်ထားတတ်ကြပါတယ်ချက်ပေါက်ဘွားမှာကျက်ကောင်ဟာအရင်ကောင်အရင်နဲ့မကြည့်ပြီးအောင်ပွဲတွေလီလီရခဲ့မယ်ဆိုရင်ထိုချက်ကိုကိုယ်တိုင်ရောအခြားသူများကပါတားထိုးတားဖောက်ချင်ကြတာတံမရာပါပဲအဲဒီမှာတော်တင်ရောတားဖောက်တားဆက်တာမျိုးဆိုရင်ပြဿနာမရှိပေမဲ့နားချက်ကိုကျက်မှနှစ်မှတ်တဲ့တားကတ်မယ်ဆိုရင်တော့ပြန်စီတော့နေပါပြီလိုတာထက်ပိုပြီးကာမပြုခြင်းကြောင့်ဒူးစီရိုးရင်းရှင်စီခန့်လျှောက်တတ်ပါတယ်မိစေရတကယ်ကောင်းတဲ့ချက်ကိုတန်မိုးထားပြီးပြန်လဲအသုံးပြုခြင်းပါလေဆိုရင်တော့ထိုချက်ကိုကျက်မှနှစ်မှတ်တဲ့ပိုပြီးတားကတ်ခြင်းမပြုသင့်ပါဘူးနှမဝေးနှမလိုက်နှစ်လိုက်နှုံးတဲ့သာအသက်အစင်းတာကတ်တင်ပါတယ်ဒါကပထမအချက်ပါဒုတိယချက်ကနားနေတဲ့ချက်ကိုအလုံးမဲ့လွတ်ထားလို့မရပါဘူးဘာကိုပြောချင်တာလဲဆိုရင်အစာပြောတွေကိုလုံးဝမှမစားပါစေနဲ့အထူးသဖြင့်ဝက်မွေးတဲ့နားမှာထားမယ်ဆိုရင်တော့ဝက်စာများကိုမစားပါစေနဲ့ဝေထိုးဘွားမှာမူလရှည်မူလလန်းမူလလှည့်မြန်မှုမျိုးကိုလုံးဝမှပြန်မရနိုင်လို့ပါကျို့တော့အာစတိယဝါရတွေမှာအမွေးတောင်မြန်ရှာအမြန်ထိုးစင်ရဲ့ရည်ရွယ်ပြီးဝက်စီခွန်းတက်ကြပါတယ်ဒါမှားရွနဲ့လှုပ်ဆောင်ကြပါပဲဝက်စီခွန်းတဲ့ကြက်တွေဟာမူလချေမူလလန်ပြန်ရပါသေးအောင်တော့မူလလှည့်မြန်မှုမျိုးကိုဘယ်တော့မှပြန်မရနိုင်တော့ပါဘူးဝက်စီဟာကြက်တကောင်တို့ကပြန်ခွာလို့မရနိုင်တော့တဲ့1 twin စီကိုကတ်သွားစေလို့ပါပဲဒါကြောင့်1 twin အစီကြံတဲ့ကြက်တကောင်ဟာမူလချေမူလလန်ကိုပြန်ရခန့်ရင်တော့မှမူလလှည့်မြန်မှုကိုတော့ပြန်မြန်နိုင်တော့ပါဘူးအမွေးတောင်မြန်မြန်ချစေခြင်းမဖြစ်မနေလှုပ်ရှင်ပါလေဆိုရင်တော့နှမ်းစင်းကိုထမင်းစားဆုံးတစ်စုံအပြင်ပို့ပြီးမခွန်တင်ပါဘူးအစာပြောစားခြင်းအစီများစွာစုခြင်းဟာအမွေးထိုးချက်တို့ရဲ့မူလဌာနကိုပြန်မြန်ခြင်းရဲ့အကြောင်းတရားပါပဲနားချက်တကောင်အမွေးတောင်စုံပြီးချက်သမားတော်တော်များများဟာထိုချက်ကိုပါလေးခြင်းငန်းမှာမလုပ်ဘဲခွက်လက်တန်ပုတ်ပစ်လိုက်တတ်ကြပါလေဒါလည်းမာရွနဲ့အချက်ပါပဲ။လာပေါင်းများစွာနားထားတဲ့ချက်ကိုကိုလက်လက်ကျင်ခန်းခေါ်ကျွတ်သားများပြန်လဲတံမာလောင်တဖြည်းဖြည်းနဲ့မလုပ်ပဲတန်းတိုက်တန်းပုတ်ပြစ်လိုက်တာဟာအင်မတန်လွဲမားတဲ့အမှားတစ်ခုပါ။ဒီလိုလှုပ်ရှင်းရင်နောက်ဆက်တွဲကတော့ကျွတ်သားတွေနာကျင်ခြင်းနဲ့အကျော်များတံမာမှုအားနည်းခြင်းပါပဲ။ပထမတစ်ဖက်ပုတ်တော့ရှိမပေါ်ဒုတိယတစ်ဖက်ပုတ်တော့လမ်းမပေါ်တတိယတစ်ဖက်ပုတ်တော့လှည့်မြန်မှုနှေးအဲ့ဒီလိုနဲ့စိတ်တိုင်းမကြလိုက်ပြန်ပုတ်လိုက်စိတ်တိုင်းမကြလိုက်နဲ့လုံးနဲ့ချက်ပြားလိုက်လာပြီးအမီးတောင်ဆင်းရပြီးပုတ်ပါချက်စစ်စစ်ဖြစ်သွားတတ်ပါတယ်။မွေးထိုးချက်ပြင်းနေဆိုတာဟာလိမ္မာပါနေမှုရှိရတယ်လို့မှန်ကန်တဲ့နည်းစနစ်လည်းရှိရပါမယ်။မှန်ကန်တဲ့အာဟာရဓာတ်စာတို့ကိုလည်းကြွေးမွေးတတ်ရပါမယ်။ဒါမှသာလျှင်မွေးထိုးချက်တကောင်ဟာမူလရှိမူလလန်းမူလလှည့်မြန်မှုမျိုးကိုပြန်လဲရရှိနိုင်ပါပါ။ဥမာစာပြီးကြက်မွေးကြက်တိုက်တဲ့သူတွေတော်မှတည်တည်ရှာရှာလေ့လာပြီးပြုပြင်သင်ယူမယ်ဆိုရင်မွေးထိုးကြက်ပြင်မှုဖြစ်နိုင်စွမ်းရှိပါတယ်။ဒါကြောင့်လေ့လာပါသင်ယူပါလေ့ကျင့်ပါကြက်တာမကမြည်သည့်ကိစ္စမဆိုအမှုမဲ့အမှတ်မဲ့လေ့လာသင်ယူနိုင်စွမ်းရှိကြပါသေးလို့ဆန္ဒပြုရင်းတိုက်ကြက်ချစ်သူရင်းကိုပေါင်းတိုက်ကြက်ကောင်းများပါတိုင်းနေကြပါသည်ခင်ဗျာ။နောက်လာမယ့်ရက်တွေမှာလည်းတိုက်ကြက်နဲ့ပတ်သက်တဲ့စိတ်ဝင်စားစရာအကြောင်းအရာတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျွန်တော်ရဲ့ channel ကို subscribe ပေးထားပေးပါဦးခင်ဗျာ။